တေဇုရောရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြီးပေါ်တွင်3ရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူသောတွင်အောင်သောကျွက်ပမာပုဂ္ဂိုလ်လေးမျိုးရှင်းပြပုံသာဏဝိတ္ထုအမှတ်1တရားတော်ဒဂရမရီသိစေခြင်းတည်းဆိုတာမှတ်ရမှာနော်သူမြင်ကကျွတ်လေးကောင်ဥပမာနဲ့အင်္ဂုတ္တသရုကံမိပါအင်္ဂုတ္တများဟောကြတာလူတွေမှာကွာတဲ့အားငယ်ရာမရှိပါဘူးတဲ့ကျွတ်လေးမျိုးဥပမာနဲ့ငါပြပါမယ်ဆိုပြီးဒီကလာဒဂရကြီးအားမငယ်ရအောင်ပြတဲ့နေရာလည်းရှိသားပဲဒဂောင်တော်ကျွတ်ကတော့တွင်သာတူရမအောင်တတ်ဘူးကျွန်းတော့တူရတဲ့မောင်းတာဒီကြွက်ကတမျိုးတွင်းတာတူရအဲ့ဒီကြွက်မျိုးကလည်းတမျိုးပဲလို့ဖတ်ရမယ်ဒါကောင်တော့ကြွက်ကတော့တွင်းတော့မတူတာဘူးသူများတွင်းနဲ့တူတဲ့ကျွင်းကိုတော့အောင်းတတ်တယ်သူကအောင်းတတ်ရုံနဲ့စွန့်ရည်တတ်တယ်ရှိတယ်တွင်းမတူတတ်ဘူးဒါကောင်တော့ကြွက်ကတော့ဖြင့်တရားဓမ္မတွေတွင်းလည်းမတူတတ်ဘူးအောင်းလည်းမအောင်းတတ်ဘူးဆိုတော့တတ္တရကြွက်ပေါ့ဗျာမှန်ပါဗျာတတ္တရကြွက်ကတော့ဗါတဲ့သရုတ်တရကြွက်ကတော့တွန်းလိုက်တူတတ်တယ်အောင်လဲအောင်တတ်တယ်ဆိုတော့သူကြွက်ဘူပေါ့ဗျာမှန်ပါဗျာကြွက်ဘယ်နည်းရှိပါလဲအေးတဏ္ဍမကြွက်ကတော့တွင်းပါတူတတ်ရင်မအောင်တာဆိုတာတည်းဟာတဏ္ဍမကြွက်ပေါ့ဗျာမှန်ပါဗျာနဏ္ဍမကြွက်ကတော့ဒကာရမတို့သိတဲ့အတိုင်းနဲ့အောင်တော့အောင်တတ်ပါတယ်တဲ့ဝဲနော်မတူတာပါဘုရားဒါနဲ့နှစ်နံပါတ်ကျက်နော်သုံးနံပါတ်ကျက်ကလည်းတွင်းလည်းမတူတာအောင်းလည်းမအောင်းတာဆိုတော့သူ့မှာအန္တရာယ်များတယ်ပေါ့ဗျာပါဘုရားနေနံပါတ်ကျက်ကတော့သူ့ဟာသူလည်းတူတာသူ့ဟာသူလည်းအောင်းတတ်တဲ့အတွက်သူ့မှာအန္တရာယ်ကင်းလို့ဝေရှင်တယ်ဆိုတော့မှတ်ရမှာပေါ့ပါဘုရားအဲ့ဒါဒါကဘယ်နဲ့ကြောင့်ဒီကျက်ကိုဘုရားကဥမာရိကထားပြီးဟောရပါလိမ့်မလဲလို့မေးတဲ့အခါကျတော့မှသူခေထွက်လာတယ်လို့ဒကာရမတွေမှတ်ရမှာနော်ပါပါတဏ္ဍမကြွက်ကတော့ဘာလဲတော့အဲ့ဒီဥစ္စာကတော့ရှားမဟုတ်ဘူးတဲ့မြတ်စွာဘုရားဒေသနာတော်စာရိအမျိုးမျိုးဘုံဘုံယုတ်ငံကနာနာဓာတ်သစ္စာတွေကိုသင်တော့သင်ပါတယ်သို့တော်လည်းသေသေးချာချာသင်ယုံနေသင်ပြီးဒီကလာအာမထုတ်တဲ့တွေ့တဲ့ဒဂရမတို့တဏ္ဍမကြွက်ပြီးတွင်းမှာတူးရတယ်တဲ့မောင်းတတ်တယ်သူကအန္တရာယ်ကင်းလို့ဘယ်မရှိဘူးမှန်ပါဗျာတွင်းတာတူးရတာဟုတ်ပါဘူးအဲ့ဒါသာရိပေတွေတော့တတ်ပါရဲ့တဲ့အလုတ်ကမတတ်အလုတ်ကိုမလုတ်တဲ့အတွက်တဲ့သူ့မှာအန္တရာယ်ကင်းလို့ဘယ်မရှိမှန်ပါဗျာသဘောကျမှန်ပါဗျာတဏ္ဍမကြွက်ကတော့ခွင့်ရဒဂရမတွေနဲ့သိတူပါမှန်ပါဗျာသာရိပေတွေတော့မတတ်ဘူးဟုတ်လားတွင်းတော်သူမတို့တာကိုအောင်းတော့အောင်းတတ်တယ်ဆိုတော့အန္တရာယ်ကင်းမှန်ပါဗျာတို့ဒီဝဲစာရိပေတော့မတတ်ဘူးတဲ့လူများဆရာဘုန်းကြီးတူကြတဲ့ဥမာစာရိပေတွေကိုဒကာနမတွေကညာနဲ့ကိုယ်อยู่ပြီးကြလားအောင်းလိုက်တဲ့အတွက်မညာဘုညာရမှန်ပါဗျာဒါဖြင့်သာမတ္တပေမဲ့လဲနိနာနိတိယကောင်းရပြီးကြလားကြိုးစားလို့ရှိရင်လည်းအထမြောက်နိုင်တယ်ဆိုတော့ဘုရားကဟောလိုက်မှန်ပါဗျာသုံးနာမကြွက်ကတော့ဓမ္မတို့သာပေလည်းမတတ်ပေါ်ဗျာကျင့်လည်းမကျင့်ဆိုတော့ဘယ်နဲ့တော့မရဘူးဆိုတာကအထူးသေးချာနေမသေးချာဘူးလားလေးနာမကြွက်ကတော့သာပေလည်းတတ်တယ်ကျင့်လည်းကျင့်တယ်ဆိုတော့သုဘေယမရှိအောင်ပဲကောင်းတော့တယ်ဆိုတာလည်းပြောဖို့မလိုတော့ပါဘူးအဲ့တော့ဘုရားနာလာကြတယ်ဓမ္မတွေထဲမှာဖြင့်များသောအားဖြင့်ပြောကြပါစို့ဆိုရင်ဖြင့်တွင်းတော့မတူတာဘူးဗျာရှင်ပြရတော်မူတဲ့တိုင်းပြည့်တော်မှတ်သားပြီးကျင့်ရမှာပဲဆိုလို့ရှိရင်လည်းသူလဲအန္တရာယ်ကင်းလို့ဘေးရှင်းတဲ့အထက်ပါမှန်ပါဗျာဒါဖြင့်အခုတရားနာနေကြတဲ့ဓဃာမတွေဒီတဲ့ဘုမတုရဖဲနဲ့အောင်းခြင်းကြောင့်ဥပေနာပဲသေးပဲသောကပရိဒေဝဆိုတဲ့ဆိုရင်မှုငွေကြွေးမှုတွေဘေးတွေအကုန်ကင်းပါလိမ့်မယ်မှန်ပါဗျာဒါကြောင့်ဓဃာမတို့ငါတို့အားမဲ့ရံမရှိဘူးဆိုတဲ့ဥစ္စာလည်းနှဲ့နံပတ်ထဲမှာအပါဝင်ဖြစ်ပြီးဘုရားကဟောထားပါတယ်။မှန်ပါပါဘုရား။ဒါကြောင့်ဘာမှအားမငယ်ပဲနဲ့ဆရာဘုန်းကြီးပြောတာကိုသာ
တရားဘုန်းကြီးကတွင်တူထားတယ်ဒီတွင်နဲ့အောင်းလို့မလားဒီတွင်နဲ့အောင်းလိုက်တယ်ဆိုရင်အန္တရာယ်မကင်းမှာမလားဘေးမှာရှင်းမှာမလားလို့သံသယမရှိပါနဲ့ခိုင်းတာဖြင့်ဇာတယုံနဲ့လည်းမပြီးသေးဘူးရှင်ဦးမဆိုတဲ့အိဗယ်တကကျော်ရှင်းသွားတွင်မှာသူရဲ့မောင်းရင်လည်းဒီတွင်ကသိန်းတို့သွန်တို့ကြောင်တို့ရဲ့စာဖြစ်ရမယ်အောင်းသူများတူးတဲ့တွင်ကိုအောင်းစေကမှုသူ့မှာသိန်းတို့သွန်တို့ကျွတ်တို့အန္တရာယ်တော့ကြောင်တို့အန္တရာယ်တော့မလွတ်ပြီအဲဒီကရမတွေကတော့ဒီတိုင်းပါပဲမှန်ပါပါရှင်းပြီနော်ရှင်းပါပါဆိုရင်ဒီကကောင်းတာကတော့ဘာတော့လို့မေးတဲ့ခါကျတော့ဇာဘိဝေပြောင်းခံရမတတရားနာပြီးလဲအားကလည်းမထုတ်တဲ့ပုံကိုယ်တွေအတွက်ဖြင့်တွင်လည်းမတူတာအောင်းလည်းမအောင်တတ်ဘူးသိန်းတို့သွန်တို့ကြောင်တို့အစာတော့ဖြင့်အပဲလေးပါးဤစာဖြစ်လိမ့်မယ်လို့ပြောတာပါပဲရှင်းမလားရှင်းပါပါဒါဖြင့်ဒီကရမလေးနာမကျော့ကတော့အလုံးစုံဇာဘိကျန်ငန်းနေလဲတတ်ပါရဲ့ကျင်လဲကျင်ပါလေဆိုတော့သူ့တော်ဖြင့်တရားဥလာဝီရဲ့တိုင်းတဲ့လုံကောင်းပေါ့ဗျာသို့တော်လဲတဲ့တွန်းအောင်ဟာပဓာနာဘယ်လိုမှတ်ကြတွန်းအောင်ဟာပဓာနာပဲဆိုတာသိကြကြသိကြပါဘူးအဲ့တော့တွန်းအောင်ဟာပဓာနာပဲဆိုတဲ့ဖြင့်ဘုန်းကြီးတွေဓမ္မတွေမှာဘောကဆိုတဲ့ဆိုရင်လူတိုင်းသိကြပါတော်သမီးတည်းစီအတွက်ရှိအတွက်နောက်ရေးအတွက်ဆိုတာသောကရှိနော်သောကရရားကြည်လာပြီဆမပြင်းမြေလေးကလဲကလဲနဲ့ပရိသေဝဆိုတဲ့ငိုခြင်းငိုတဲ့သဘောရပေါ်ပေါ်လာပေါ်လာဘူးလားအဲ့တော့ဟိုတဲ့တွဲအောင်ပြလိုက်ပါလို့ခင်ဗျားကအဟောတွဲတာအောင်းလိုက်စမ်းပါကွာတဲ့ဒီဥစ္စာသောကရည်ဥသောဘေးပရိဒေဝရီဟူသောကြောက်စရာကောင်းတာတွေအကုန်ချုပ်ငြိမ်း၍ရုပ်သိမ်းပါလိမ့်မယ်ဆိုတာသိသိချာချာဟောပါတယ်။မှန်ပါဗျာ။အဲဒါဖြင့်ဒကာဓမ္မတွေတွဲအောင်ဆိုတာဘာရောလို့မေးစရာရှိတဲ့အခါကျတော့ဒကာဓမ္မတွေခန္ဓာကိုယ်ထဲမှာသစ္စာတိကိုအရေးကြီး။မှန်ပါဗျာ။တွဲအောင်ဆိုတာဘာပါလိမ့်။သစ္စာတိကိုအရေးကြီးပါတယ်ဆိုတော့သစ္စာဆိုတာလည်းဒကာဓမ္မတွေကအော်စာထဲမှာသိတဲ့သစ္စာကိုသွားပြီးဒီကလာစာထဲကပေါင်းချုပ်ပြီးဒီကလာအလုံးစုံရေးထားတဲ့သစ္စာနော်မှန်ပါပါအဲ့ဒါမလို့ရှင်ပါဘူးကိုယ်ခန္ဓာထဲမှာဥမာမဲရတာလေးတခုနာတာလေးတခုခန္ဓာကိုယ်ထဲပေါ်လာတယ်ပေါ်လာတာတွေကလို့ဆိုလို့ရှိရင်ဒါရတဲ့နာတဲ့ဆိုတဲ့ကဒုက္ခလေးပဲမှန်ပါပါအင်းဒုက္ခလေးဖြစ်လာတာမှန်ပါဒါဒုက္ခလေးဖြစ်လာတော့ဒါလေးရခဏလေးကြည့်လိုက်တဲ့အခါပျောက်သွားတယ်။အော်ဒါလေးကဒုက္ခသစ္စာပါလားလို့သိဖို့အရေးကြီး။ဒါလေးကဘာပါလဲ။ဒါပြန်ရတာတွန်းအောင်နဲ့ဒုက္ခသစ္စာလို့သိလိုက်တော့ခန္ဓာထဲမှာအော်ကိုယ်ခန္ဓာလေးဒါဝေဒနာခန္ဓာပါလား။ဝေဒနာခန္ဓာလေးအင်းဖြစ်ပေါ်မှုဒုက္ခပြည့်စုံမှုဒုက္ခဖြစ်ပေါ်မှုဒုက္ခပြည့်စုံမှုဒုက္ခလို့ဒကာရမတွေကရှင်းပြလိုက်တာ။ကြည့်ပေးလိုက်တဲ့အခါကျတော့ဝေဒနာနောက်ကနေပြီးဒီကလာကြည့်တဲ့ညာလေးလိုက်လို့ရှင်သောကလာပါအောင်မှန်ပါပါတွေ့ရင်ရင်မှန်ပါပါမလားတော့ပရိဒီဝမှန်ပါဟိုရှိကဒုက္ခချုပ်သွားလို့နောက်ကဒေါမနသသောကပရိဒီဝတွေအကုန်ချုပ်ရမှန်ပါရှိကဒုက္ခသစ္စာချုပ်သွားတာနဲ့မှန်ပါပါနောက်ကသောကပရိဒီဝတွေအကုန်မချုပ်ဘူးလားမှန်ပါပါအဲ့ဒါတွေညာနဲ့ကြည့်တော့မှဩငါတို့တွေးလုံးတွေထုံနေတာအပေါ်ပဲမြေကြီးကြဖို့တွေးလုံးတွေထုံနေတာအပေါ်ပဲဒါရင်ငင်းအောင်ဖြင့်ငါ့ဘာနာပေါ်လာတဲ့ဝေဒနာလေးတွေရှုလို့စိတ်ကလေးတွေဖြစ်ပေါ်လာတဲ့စိတ်ကလေးတွေတခုခုမှတ်ပြီးဒီကလာရှုနေလို့ရှိရင်ဒုက္ခနဲ့ဒေါမနကလည်းချုပ်တယ်သောကနဲ့ပရိဒေဝကဒါကြောင့်ဒုက္ခဒေါမနကနာအထင်မှားရသောကပရိဒေဝနာသမတိကမာယဒုက္ခဒေါမနကလည်းချုပ်ပါတယ်ကွာမင်းတို့ငါပြောတာကလှုပ်ရှားမှမင်းတို့ခွန်စင်တောင်းတွေးမနေစမ်းပါနဲ့ဒီဒုက္ခဒေါမနကတွေသေချာချုပ်ပါတယ်ကွာသောကပရိဒေဝတွေသေချာချာလွန်မြောက်နိုင်ပါတယ်ကွာမလာနိုင်ပါဘူးဆိုတာရှင်းရှင်းလင်းလင်းဟောတာဒါကြောင့်ဒကာဓမ္မတွေကတွေးလုံးတွေသာစီတိမိစိတ်ဆွေစီမျိုးစိတ်ခင်မန်းစိတ်တွေကြောင့်အမျိုးမျိုးပုံပုံလာလို့ရှိရင်ကိုယ်ခန္ဓာတွေကဝေဒနာလေးတွေဖြစ်ဖြစ်ရှိချလိုက်ပါဘုရားဒုက္ခဝေဒနာပေါ်ရင်ဖြစ်ဖြစ်ရှိတော့ဒုက္ခဖြစ်ဖြစ်ရှိတော့သူကဒုက္ခသစ္စာဖြစ်ဖြစ်ရှိတာမဂ္ဂသစ္စာဆိုတော့ဒကာဓမ္မတွေသိတဲ့အတိုင်းတော့သောကပရိဒီဝဒုက္ခသ
တော့ကပရိဒီဝရနောက်ကလာသေးရဲ့မလာပါဘူးအဲတော့ကပရိဒီဝမလာဝငါဗျာရှိတော်ဟာတော့တိုင်းပြောက်တဲ့ဈေးကွာလို့ဆိုပြီးဒီကာလတရားဓမ္မတွေကကျွမ်းတတ်တဲ့ပြွက်လိုပဲအခုဆရာဘုန်းကြီးပြောတာမှတ်ရှုနေမယ်ဆိုလို့ရှိရင်ဖြင့်တော့ကပရိဒီဝတော့ကဆိုတဲ့ဆိုရင်ချင်းပရိဒီဝဆိုတဲ့ငိုကြွေးချင်းတွေဓာရီကုန်ထုတ်ပါမှန်ပါဘူးဒါနဲ့ဘာပူဇော်ရှိကြလဲလို့မေးတော့ဒဂရမတွေကအတွေ့လွဲ့ရင်ဖြင့်သောကပရိဒီဝါတွေလာတယ်မှန်ပါဘူးအခုပေါ်လာတာလေးဟာဥမာမဲ့သောကစိုးရိမ်မှုလေသမီးအတွက်သားအတွက်ပေါ်လာတယ်အဲ့ဒီစိုးရိမ်မှုစိတ်ကလေးကိုပဲအင်းဒီစိတ်ကလေးဟာလေဖြစ်ပြီးပြတ်တာပဲလို့ညံ့ညံ့တွေးချတယ်မှန်ပါဘူးတွေးချလိုက်တဲ့အခါကျတော့သောကလေးချုပ်သွားပြီးဒဂရမတွေမက်ကလေးပြန်နေမှန်ပါဘူးဒါနောက်ကပရိဒီဝါလိုက်နိုင်လေဩတာပြန်ဖြတ်လန်းရှိတာနဲ့ဒကာဓမ္မတွေကမဟုတ်တာတွေ့ပြီးကြလားနေဆက်လက်ဖြစ်ရှင်တို့ကိုကျိုးကိုမသိတော့ကိုဒုက္ခကိုရှာနေတာဖြင့်ဩဒကာဓမ္မတွေအပယ်နှုတ်ဆက်နေတာနဲ့တူလိုက်ပါဘုရားမဆိုးလိုက်ဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့အခုပြောတဲ့အတိုင်းတွင်းကိုမတူတတ်냐တော့လေဆရာဘုန်းကြီးပြောတဲ့အတိုင်းဒုက္ခသစ္စာရှိသောသစ္စာထဲမှာဉာဏ်နဲ့အောင့်ပြီးဒီကရနေလိုက်လို့ရှိရင်ဒုက္ခခတ်သိမ်းကင်းရင်ပါတယ်ဆိုတာသဘောကျ။ကျန်ပါဘူး။ဒါပြန်ဘုန်းကြီးတို့တရားနာလာကြတဲ့ဒကာဓမ္မတွေကျွလေးမျိုးမှာဘာနဲ့တူတယ်ဆိုတာဒကာသစ်သိရောဘုရား။ကျန်ပါဘူး။ဒုတိယကျွနဲ့မတူလား။တူပါဘူး။တွင်းတော့ဖြင့်မတူပါဘူး။အောင့်တော့အောင့်ပါဘူး။အဲအောင့်ဆိုတာလေသစ္စာဖြစ်ပြာဒုက္ခသစ္စာပဲဖြစ်ပြလာလာဒုက္ခသစ္စာပဲလို့ရှုနေလို့ရှိရင်သမုဒယသစ္စာချုပ်သွားမှန်ပါဗျာ။ဉာဏ်ရသစ္စာနောက်ကလိုလိုလိုက်လာတာမှန်ပါဗျာ။အဲ့တော့တွင်မတူတာပဲနဲ့နိဗ္ဗာန်ဤသောမြို့ထဲမှာအောင်းတတ်တယ်ဆိုတဲ့အဓိပ္ပာယ်သံဃာပဲနဲ့နိဗ္ဗာန်ရောက်သွားတယ်မှန်ပါဗျာ။သံဃာပဲနဲ့မှန်ပါဗျာ။အဲ့ဒီကဲလို့ရောက်သွားတယ်ဆိုတော့တရားဓမ္မတွေကြီးဘာပူဇော်ရှိတော့မှန်ပါဗျာ။အဲ့ဒါကြောင့်ဘာလေးပေါ်လာလားကိုယ်စိတ်ထဲမှာပေါ့လေစားခြင်းနဲ့စိတ်ပေါ်လာလဲဖြစ်တဲ့ရှိပေမှန်ပါဗျာဖြစ်ပြရှိပေသွားခြင်းနဲ့စိတ်လေးပေါ်လာဖြစ်ပြပါဗျာဖြစ်ပြတာရှိပေလိုက်တော့သွားခြင်းနဲ့စိတ်ကဒုက္ခသစ္စာဖြစ်ပြရှိတဲ့မက်ကမက်ကသစ္စာဖြစ်သွားတော့နောက်ပိုင်းကအဲသမှုရိယလည်းမသေးဘူးလားသေပါဗျာသမှုရိယသေးတဲ့အခါကျတော့ဒုက္ခသာနိရောဓဆိုတာကဒဂါရမတော့သမှုရိယသိရပြီလားမှန်ပါဗျာသဘောပါကြအဲ့ဒါလေးသေးသေးချာချာသိတော့မှဩငါတို့ကံတာမရှုရတရားကအများတော့ပေါ်နေတာပါလားမှန်ပါပါဘူးသွေးလုံးပေါ်လဲဘာလို့อ่ะသွေးလုံးပေါ်လဲသွေးလုံးပေါ်လဲသွေးလုံးပါငိုရင်းနဲ့စိတ်ကလေးပေါ်တယ်မှန်ပါပါအဲငိုရင်းနဲ့စိတ်ကလေးကျတော့သာရောကစိတ်ကြံသာရောကစိတ်ကြံဤပဇာနာတိဆိုပြီးဖြစ်တဲ့ရှုချရတယ်မှန်ပါပါစာလုံးလုံးနေပါနဲ့ဖြစ်တဲ့သာရှုချရတယ်မှန်ပါပါအဲ့ဒီကဲဖြစ်ပြတည်ရှုချလိုက်ပြီဆမပြေနောက်ကအဝိဇ္ဇာတိဆရာသင်္ခါရာတွေကနောက်ကလိုက်သေးရဲ့ဘယ်လိုက်မလဲတဲ့ဒကာဓမ္မတို့ပဲစဉ်းစားကြည့်ပါလားဖြစ်ပြရှိတဲ့ကမဝိဇ္ဇာဖြစ်နေတော့ဟိုဘက်ကဝိဇ္ဇာသင်္ခါရအကုန်ချုပ်မဝိဇ္ဇာဖြစ်နေတဲ့အတွက်ဝိဇ္ဇာသင်္ခါရတွေဧကမချုပ်ဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဒီဆရာသမားကကျဲ့ကောင်းဆောင်ပြီးဒီကလာတွင်တူပေးထားတယ်ခမည်းတော်ကအောင်းရင်ဝင်လေးကိုကိုအောင်းတဲ့အတွက်ကိုလည်းပဲလေးပါးပြီးတော့အန္တရာယ်တွေကုန်လို့ပြီးဒီကလာနိဗ္ဗာန်တည်းဟူသောလုံခြုံရာတို့ရောက်သွားဘူးတတ်ပါဘူးအဲ့ဒါကြောင့်တွင်တူပေးတဲ့ပုဂ္ဂိုလ်ကဒူးလို့မှမအောင်းတဲ့ကျဲ့အဖြစ်သိမ့်စွန်ကြောင်တို့ရဲ့အစာဖြစ်ခြင်းလို့ပဲလို့မဆိုလိုက်ဘူးတတ်ပါဘူးကဲဟုတ်လားဘူးရေးမိလားပါရေးမိပါဘူးရှင်းရလားရှင်းပါဘူးဗျာ။ဒါပြင်ဓရမတွေကဘယ်ဘက်ကတရားမှာတော့ဗျာ။ဘယ်အောင်တဲ့ဘက်ကနေ။ဘယ်အောင်တဲ့ဘက်ကနေနေတာဒီတရားမဟုတ်ပါဘူး။ဖြစ်ပြရှိတဲ့ဘက်ကနေရင်ဒါတွန်းအောင်နေတာ။မှန်ပါဗျာ။ဖြစ်ပြရှိတဲ့ဘက်ကနေရင်တွန်းအောင်နေတော့ဖြစ်ပြကဒုက္ခသစ္စာရှုတာကသိတာကအင်းလုံးကျုံတာကတော့ကျွမ်းအောင်တော့နိဗ္ဗာန်ရောက်တဲ့အခါဘယ်ဘေးဘယ်အန္တရာယ်ဘယ်ယာမန္တိလာသေးအဲ့ဒီလုံးုံသွားတယ်ဆိုတဲ့အဓိပ္ပာယ်မရှင်းသေးဘူးအဲဒါကြောင့်ဒကာဓမ္မအေးဒီလမ်းကိုဖြင့်မလွဲရမ်းလိုက်ပါဆိုတာသတိပေးနေတယ်
ဒီလံမလဲရမ်းလိုက်ပါဆိုတာသတိပေးလို့ရှိရင်ဒီကဓမ္မတွေမှာကိုတူးတဲ့တွင်းလည်းဟုတ်ပါရဲ့ဆရာတူးတဲ့တွင်းဒီကဓမ္မတွေအသာလေးအောင်းနေအဲ့ဒီအသာလေးအောင်းရင်မှပြင်းသေးတယ်ဖြင်းသေးတယ်ဆိုလို့ရှိရင်ဖြင်းသိစွန်တို့ဤသာဆိုလိုပဲလေးပါးဤသာမဖြစ်ရဘူးအဲ့ဒါကြီးသေချာသိတော့မှဩငါတို့စိတ်ကူးတယ်ဟာတယ်ဆိုးပါလားဆိုတော့ပေါ်လားပေါ်လားမပေါ်လားဘုရားအဲ့ဒါကြောင့်ခင်ဗျားတို့စိတ်ကူးမျိုးစုံအကုန်သိပြီကလားပေါ်တဲ့စိတ်ကူးဖြစ်တဲ့ရှုကပေါ်တဲ့စိတ်ကူးကိုဖြစ်တဲ့ရှုပါအဲဖြစ်တဲ့ရှုလိုက်တဲ့အခါစိတ်ကူးကဘာသစ္စာရှုတာကအဲသေတာကအဲလုံးကြုံအောင်အောင်းနိုင်တာကအဲဒါအင်္ဂုတ္တမှာလာတာလေးခြေပိုင်းကဒကာသစ်ပြောပေးပါလေကဲဒါဖြင့်မနေ့ကဖန္ဒဆက်ကြပါလို့ဒကာဓမ္မတို့ဒီရှင်သာရိပုတ္တရာနဲ့ရှင်သုံးကဆိုတာဒကာကျွဲ့ညီကုံတော်အဲ့ဒီညီကုံတော်ကခေတ္တုတ်တံပေါ်မှာသွားပြီးဒကာကနေ့လေဖလကမဘဝင်စားတယ်ဆိုတော့ဖြစ်ဖြစ်ချုပ်ငင်းနဲ့နိဗ္ဗာန်အောင်ပြုနေတာဖလကမဘဝင်စားတယ်ပြောတာဖြစ်ဖြစ်ချုပ်ငင်းနဲ့ဒီကောအောင်ပြုနေတာပါတဲ့အဲဒီပြည့်ရှင်ကြီးနဲ့ဒီလိုမြန်မြန်စိုက်ထားတာဟာဖလားသမားဘာဝင်စားတာလို့ခေါ်တယ်။ဒီပြည့်ရှင်ကြီးနဲ့ဒီကိုညံများများလှည့်ထားတာဘာခေါ်ကြ။အဲဒီလိုနေရင်ဂိရိကုတ်တောင်ပေါ်မှာဖလားသမားဘာညီကိုညောင်းဝင်စားနေကြ။ကျန်ဆန္နာဆိုတဲ့ရမ်းတယ်တောင်ကြီးရဲမှာကြောင်းလေးတစ်ကြောင်းနဲ့နေပါတယ်။အဲဒီကြောင်းလေးတစ်ကြောင်းနဲ့နေပြီသူကဘာဖြစ်နေတုန်းဆိုတော့သူကမမာရာပြင်းထန်နေတယ်။ဒါနဲ့ရှင်သရိပုတ္တရာနဲ့ရှင်ဆုံးတတ်ကဘလမဘကတော်တော့ပါပြီဆိုပြီးဒီကကဖားပြီးလာတဲ့ခါကျဆုံးရရေရှင်သရိပုတ္တရာကဆန္ဒတောင်ကြီးရဲ့မှာကြောင်းနေတဲ့မမာဘူးလို့သတင်းရတယ်ကွာအဲ့တော့ဒီမမာရာတို့သွားမေးရတာဘုရားခင်ကိုရမကြီးရှင်းမွန်တယ်ရှင်းမွန်တော့ဘူးတဲ့အလုပ်ပါလူမသွားမေးတဲ့အလုပ်လူမပြုစုတဲ့အလုပ်ဟာအလွန်ရှင်းမွန်တဲ့အလုပ်သူသွားရအောင်ဟဲ့ဆိုပြီးတောင်းပေါ်ကဆင်းပြီးရှင်းဆန်းနာကြောင်းတို့တကကြွယ်သွားကြတယ်နော်အဲ့ဒီကဲတော့သွားကြတဲ့အချိန်မှာရှင်းဆန်းနာနဲ့သွားတွေ့တဲ့အခါရှင်သာရိပုတ္တရာငါရှင်ယောဂဝေဒနာဘက်နဲ့နေတော့အာယောဂဝေဒနာတော့ဘုရားရှေ့ကတိုးရနောက်မဆုတ်ပါဘူးဗျာကျိုးနဲ့လည်းပဲပတ်ထားကြလို့ကောင်းကြီးရတယ်တခါလေသိကြနေအောင်ပတ်ထားတယ်ဘဝနဲ့မှာလဲဗျာဓာငယ်လေးနဲ့မှုရိုလေးတွေကလည်းထားလိုက်တာပူလိုက်ကြရတယ်ဗျာလူမျိုးကတတိတော်ရှင်းနေတဲ့နဲ့ခြင်ပြီးမိဘုံထဲမှာကျင်းကလေးတတိတော်ပူပြီးဒီကလာနေပါတယ်ဗျာဒါကြောင့်ဘယ်နေရာကမှမသက်ပါပါဘူးဘယ်နေရာမှမသက်ပါဘူးကောင်းလေကျိုးနဲ့ပတ်ထားတယ်ဘဝနဲ့ဓာငယ်လေးနဲ့မှုလိုက်တယ်လို့ပဲဒီကောင်ကလည်းလူနှစ်ယောက်ကခြေကိုင်းလက်ခိုင်မိကြလားမိဘုံမှာกินကလေးတပိတော်ဖြစ်နေပါတယ်ဒီကောင်အပူတွေညားနေပါတယ်ဗျာဒါကြောင့်ဘယ်နေရာမှမတက်သာပါဘူးအဲ့တော့တပိတော်ကစိတ်ကူးရှိတယ်ဗျာဒီကံကကြီးနဲ့နေရတာဖြင့်ဒီဒုက္ခတွေပဲများနေမှာပဲကိုယ့်ဟာကိုယ်ဓာတ်နဲ့လိပြီးလည်းပဲမှဓာတ်နဲ့လိပြီးသေမယ်လို့စိတ်ကူးပါတယ်ဗျာတရားန္တာဖြစ်မဲ့ပုဂ္ဂိုလ်တော့ယန္တာဖြစ်မဲ့ပုဂ္ဂိုလ်တရားဓမ္မတို့သိဆောင်ကြံတယ်ဆိုတာပေါ်လာကြံဉာဏ်လို့ကြံတာမဟုတ်ဘူးလို့ဥလာဘူးလို့တရားကျွဲတို့တရားသစ်တို့ကမှတ်လိုက်ဆန်းမှန်ပါပါဘုရားဒီကံကကြီးစွန့်ပြန်ရင်ဟုတ်ခန္ဓာသူမရတော့ဘူးသူတော့ယန္တာဖြစ်နေပြီလို့သူစိတ်ထဲမှာတခါလဲဆုံးတဲ့ဖြစ်တာမှန်ပါပါဘုရားသူကဘယ်နဲ့ထင်ပါလဲရန်တာဖြစ်နေပြီလို့သူဆုံးခဲ့တဲ့ချပါတယ်ဆိုတော့ပေါ်လာကြအင်းဒါနဲ့ရှင်သာရိပုတ္တရာကစကားလွှဲပြီးပြောလိုက်ရှင်သန္နာငါရှင်ဒီလိုကြားနဲ့ပြီးလို့တော့ဖြင့်လည်းပဲမိသားနဲ့လေးပြီးဒီကကအသေးတော့မသေးပါနဲ့ကွာဆိုတော့ရှင်သာရိပုတ္တရာအစာဓာတ်ကမရှိတဲ့ငါရှာပြီးပြုပါမကွာသိမရှိတဲ့ငါပဲရှာပါမယ်ပြုစုမဲ့လူမရှိလို့ရှင်ငါဘက်ကိုယ်တိုင်လာပြီးပြုစုနေမှာကွာဒီလိုသေးချောင်းတော့မကြမ်းပါနဲ့မှန်ပါဘူးဒ
ဒဂါရမတို့စန္ဒရိပုတ္တိယပြောဖို့ပါနော်ဆေးမရှိတဲ့သူကြာပြင်မဲ့တက်ဆံရှိတဲ့သူကြာပြင်မဲ့ပြုမဲ့လည်းမရှိတဲ့သူပြုပါမယ်ဘောကိုသေးချောင်းတော့မကြံပါနဲ့လို့တားစီလိုက်အရှင်ဗျာတဲ့ဒီလိုတားစီတာတတိတော်ကဒီကိစ္စကြောင့်မဟုတ်ပါဘူးဆေးမရှိတယ်မဟုတ်ဘူးတက်ဆံမရှိတယ်မဟုတ်ဘူးပြုမဲ့ဆုမဲ့လည်းမရှိလို့မဟုတ်ပါဘူးတတိတော်ကနောက်တစ်ပတ်ပြည့်တွေမနေမဲ့ပုဂ္ဂိုလ်မို့ပြီးကျင်တာပါမှန်ပါဗျာဒဂရမလေးသူ့အတူကရမ်းတာဖြစ်နေပြီမှန်ပါဗျာဘယ်လိုများဖြစ်နေမှန်ပါဗျာဘယ်လိုပဲနေပြညာဆိုရည်ခန္ဓာစွန့်ပြီးဟောခန္ဓာမရတော့ဘူးမှန်ပါဗျာဒါကြောင့်သူရဲရဲကျင်းနေမှပြီးတော့မယ်ဆိုတဲ့စိတ်ကပေါ်လာပေါ်လာပါဗျာဒဂရမလေးဘလောက်ဖြစ်အောင်သူလုပ်ထားတဲ့ဝိပဿနာညာဥပါဒနာညာမဉဏ်ကြအောင်မလေးပါတော့မှအကုန်ပြည့်စုံပြီဆိုတဲ့ခြေနေမျိုးရအောင်သူစိတ်ထဲမှာပြင်ဘဝင်ညင်ပြီးဒီကရာအကြီးစားဖြစ်နေမှန်ပါဗျာ။ပေါ်ကြ။ပေါ်ပါဗျာ။အဲရန်တော့ဖြစ်ပြီးတော့သူစိတ်ထဲဧကန်ကြီးထားတာပေါ်ရ။မှန်ပါဗျာ။ညာကျွေးဒီလိုယူထားတယ်နော်။ယူပါဗျာ။ယူထားတော့အရှင်သာရိပုတ္တရာကဩအတော်ပဲမြင့်မြတ်တဲ့ပုဂ္ဂိုလ်ပဲသူဟာသူတော့ပြန်အတော်ပဲရန်ကိစ္စပြီးပြီရန်တို့လှုပ်เสียကိစ္စမဲ့ကိစ္စ16ချက်လဲလှုပ်เสียမရှိတော့ဘူးရန်တာဖြစ်လို့ဖြင့်ဧကံတကယ်သူရောက်ပြီဆိုပြီးကလာသူလည်းပဲသိမယ်လို့ကျန်တာပဲတို့တော့လေသူဝိပဿနာဉာဏ်လေးတော့မေ့ပြုံတယ်တရားဓမ္မတော့ဘာမေ့မလဲသူရန်တာဖြစ်တာဟုတ်မဟုတ်နောင်လာနောက်သားတွေလည်းမှတ်စီတော့သေးသေးချာချာရန္တာအထက်ရန္တာကသူရန္တာဖြစ်လို့ရှင်ရှင်သာရိပုတ္တရာတခါစက်မသိပဲနေပါမသိပဲတော့မနေပါဘူးမသိနိုင်မနေတဲ့ပြန်မှာတို့တော့လေသူမြင်ပုံကအမြင်မှန်လားအမြင်ပဲလူသေးသလားဆိုတာအားလုံးလည်းကြားရအောင်ရှင်သာရဘဝင်နဲ့နေတာလားအဟုတ်ကိုပြီးနေတာလားလည်းသိရအောင်တခါဓမ္မတို့ရှင်သာရိပုတ္တရာမဲပုံလေးသတိထားရအောင်ဒီဝိဓုကိုနာဘူးတဲ့ပုဂ္ဂိုလ်လည်းနာဘူးပါလေမနာဘူးတဲ့ပုဂ္ဂိုလ်တွေအတွက်မှာတော့အော်ငါတို့ဥပဒနာညာဘယ်လေးချင်းနေရောက်မှသုံးတယ်ဆိုတာကိုလည်းပေါ်လာအောင်ငါတို့ဥပဒနာညာဒီဘယ်ချင်းနေရောက်မှသုံးတယ်ဆိုတာလည်းသိအောင်ဒကာဓမ္မရဲ့ဒီဥစ္စာလေးလေးစားစားနဲ့အင်းအလုစင်နဲ့မှတ်ရတော့မယ်ဘယ်လိုမှတ်ရမလဲအဲ့ဒါရေသူ့ဝတ္ထုဒကာဓမ္မတွေကနားထောင်ကြည့်တော့မှဩသူမြင်ပုံလေးရလဲမှန်သားပဲတို့မြင်ပုံနဲ့ kait မ kait လဲအားထုတ်နေတဲ့ပုဂ္ဂိုလ်တွေကနိုင်ချင်ကြည့်တာပေါ့အားမထုတ်သေးတဲ့ပုဂ္ဂိုလ်ကဒီတိုင်းပဲအားထုတ်တာပေါ့ဆိုတော့ဘုန်းကြီးကလည်းဖြည့်ထွက်လိုက်အားမထုတ်သေးတဲ့ပုဂ္ဂိုလ်ကဒီတိုင်းမြင်လို့ရှင်အမြင်မှန်းနေပြီအမှောက်သေးတဲ့ပုဂ္ဂိုလ်ကခုအမြင်မှန်ကိုပြောခြင်းဒီအမြင်မှန်ရအောင်တို့ကဖြင့်ကြိုးစားမယ်အဲ့ဒါအားလုံးတရားနာတဲ့ဃာရမတွေဒီတဲ့ဤလူကိုဟောတဲ့ဥပရိပါဏာသပါဠိတော်သာနာတုတ်ဆိုတဲ့ဥစ္စာဃာရမတို့သိသိချာချာမှတ်ဖို့ကောင်းပါရှင်းရှင်းလင်းလင်းလည်းပြောပါမယ်ဘုန်းကြီးကဖြည့်စွက်လည်းပြောပါမယ်ရှင်သာရိပုတ္တရာမေးလို့ဘုန်းကြီးကရဟန္တာဖြစ်မဲ့ပုဂ္ဂိုလ်ကဖြေကလေးနဲ့ပါပါလိမ့်မယ်နော်အဲဒါကြောင့်ဘောဘောတန်တန်နဲ့မမှတ်ဖဲနဲ့လေးလေးစားစားလေးနဲ့ဒီတရားမှတ်သမ်းပါဆိုတာကိုပဲတွဲမှမတူတဲ့ပုဂ္ဂိုလ်တူတဲ့ပုဂ္ဂိုလ်ကအောက်မွေရာနှီးပေးတာကိုဖြင့်ခင်ဗျားတို့ကျူးကျူးစားစားနဲ့အောင်းရမယ်မောင်းတဲ့ဟုတ်ပါပါခိုင်းကြရမှာတိတ်ကန်လေးစားတဲ့စိတ်ရှိဗလားရှိပါပါကဲရှိလို့ရှိရင်ပြောတော့မယ်တဲ့ကျန်သာရိပုတ္တရာကဩဒီပြင်စကားတွေပြောနေလဲသူကလည်းသူကိုယ်သူရန်သာဖြစ်ပြီးနောက်ပရိသေမနေရမဲ့ပုဂ္ဂိုလ်ပါဘုရားကကြောင့်တတိတော်လည်းပင်တန်းနဲ့ဒီပြီးသိမယ်လို့သိကူပါတယ်ဆိုတော့ကျန်သာရိပုတ္တရာကကောကွာတဲ့ငါတရားလေးတစ်ခုမေးခြင်းတရားလေးတစ်ခုမေးခြင်းတဲ့ဓမ္မတို့တရားလေးတို့မေးကျင်တယ်လို့ဆိုတော့စာတင်းပြောသွားလို့ဒကာရမတွေကနားမလဲလို့ပုံစံချပြနော်မှန်ပါဗျာဒ
တရားလေးတခုမဲမေးတင်တယ်ဆိုတော့မေးပါဗျာတဲ့တပည့်တော်ဖြေဖို့ပါပဲတဲ့အရှင်ပြားမေးတာဖြေဖို့ပါပဲဆိုတော့တော်ရဲတဲ့ပုဂ္ဂိုလ်မှန်ပါပါတော်တော်လေးရဲ့ပုဂ္ဂိုလ်ဆိုရင်ဟောသူ့မြာဖြင့်သူ့ကိုဘဝင်မြတ်တော့တဲ့အမြင်ပဲဆိုတာဘုန်းကြီးတို့ဓမ္မတွေကလည်းမှတ်ရတော့မယ်မှန်ပါပါမမှတ်ရဘူးမှန်ပါပါအေးဒါကြောင့်ကျူးကျူးဆာဆာလေးမှတ်ပြီးကာလဒုက္ခပရိဒေဝဒုက္ခဒေါမနသသိမ့်တဲ့အမြင်ကိုဖြင့်ဩငါတို့မှာတော်ရည်ကြီးရဲ့မြန်မာလားဒီမြန်မာရအောင်ဖြင့်ငါတို့ကြိုးစားမှာပဲဆိုတဲ့စိတ်မွေးပြီးနားရမှာမနာဘူးအပယ်လေးပါးတကားပိတ်တဲ့အမြင်ဘူးဗျာအဲ့တော့တရားဓမ္မတွေစဉ်းစားလိုက်မင်းကြီးကလည်းဆိုတဲ့ရှင်ဖြင့်ကွာတဲ့ငါမေးစမ်းမရကြီးဆိုတော့ဟောအရှင်းလေးအခုရှိတယ်ကွာဟောဒီမြန်စိတ်ကလေးအရှင်းလေးရှိတယ်ဟောတယ်မြင်ုပ်ကလေးရှိတယ်ကွာအရှင်းနဲ့မြင်စိတ်နှစ်ခုတည့်တဲ့အခါမြင်စိတ်ကလေးမပေါ်ဘူးဟုတ်ပါဘူးဟောဒါဖြင့်သကုံဇာပရိစ္ဆာယူပိစ္ဆာဝိသရိသက္ကဝိညာဏပါဠိကံနဲ့ကဲ့ရအဲ့ဒီသုံးခုကိုတဲ့မင်းတွေကလည်းဆိုလို့ရှိရင်ဖြင့်ဣဒ္ဓမမအေသောမတိအေသောမိအတ္တဆိုတော့ဇာလေဆိုတော့ချုပ်နေတယ်နော်ဘုန်းကြီးတွေကဓမ္မတွေနားလည်အောင်ပြောလိုက်တော့ဒီသုံးခုကိုမင်းတခုခုကြည့်ပြီးတကားကမင်းဒီငါ့ကိုငါ့နောက်စားလို့စွဲသေးသလားမစွဲပါဘူးဗျာကြည်စမ်းတယ်ဓမ္မလေးအရှင်းကိုလည်းငါ့ကိုငါ့နောက်စားလို့မစွဲပါဘူးမြင်တဲ့ရုပ်ကလေးကိုရောမြင်တဲ့စိတ်ကလေးကိုရောမစွဲဘူးဗျာဒါကုမြင်တော့ဆန္ဒရင်မြင်တကားဓမ္မလေးဒီအသာနာရံကြီးကငါကိုယ်ကကနာငါကမာနနောက်စားကဒိဋ္ဌိသရမဏေဒိဋ္ဌိတုတ်တဲ့အမြင်လျာဒီဝိပဿနာရှုပါတယ်တဲ့ရှုတဲ့အခါကျတော့ဒီဥစ္စာတွေဟာဖြစ်ပြီးပြတ်တာတွေဖြစ်ပြီးပြတ်တာတွေအချင်းကလည်းဖြစ်ပြတ်ခဲ့အင်းမြတ်ဆုံးယုတ်ကောဉာဏ်စိတ်ကလေးကအဲဒကာဓမ္မတွေကတော့တိုက်ရရှုပေါ့ဗျာစိတ်ရှုရင်လည်းအားရှုရုပ်ရှုရင်ဘယ်နှခုရှုပေါ့အဲ့ဒါပြင်မယ်ငါ့ကိုငါ့ငါ့ဥစ္စာလို့စွဲသေးသလားกว่าလို့မေးတော့ဒါရီယာဘုရားပြီးတော့သုံးမှုစလုံးငါ့ကိုငါ့ငါ့ဥစ္စာဆိုတဲ့တဏ္ဍမာနဒိဋ္ဌိနဲ့မစွဲပါဘူးဗျာမှန်ပါဗျာအေးกว่าမင်းဒါရီမစွဲဘူးဆိုတော့ဒါရီသူဘယ်မှာကြောင့်မစွဲလဲဆိုတော့လေဒကာဓမ္မတွေရေးမိကြဖြစ်ပြနေတော့မစွဲဘူးဘယ်မှာကြောင့်မစွဲပါဘူးအရှင်းလေးကြည့်လိုက်ကြတော့သူပါလားအနိစ္စပဲမြင်လိုက်ပါအဲမြင်စိတ်ကလေးကြည့်လိုက်ပြန်တော့သိပြန်နေစားပဲသူမြင်လိုက်ကောင်းပြီမြင်ကလေးကြည့်လိုက်ပြန်တော့သိပြန်နေစားပဲသူမြင်လိုက်တော့အနိစ္စဖြစ်နေတော့ဒီကအဲသူတို့ကအနိစ္စသူတို့ကမြင်တာကမကဖြစ်နေတော့ငုံတနာရလုံလုံသိနေမာနရောဒိဋ္ဌိကဒါကြောင့်ငါ့ကိုငါ့ငါ့ဥစ္စာလို့တပည့်တော်မထင်ပါဘူးဗျာတဲ့ဖြစ်ပြန်မြင်နေလို့ဒါရှင်သာနာကဖြစ်နေတာနော်အဲ့ကဘုန်းကြီးတို့တရားဓမ္မတွေရှုပုံနဲ့လည်းကြိုက်ပါတယ်ဗေစိတ်ကလေးညာလားခင်ဗျားတို့ဘာတွေ့ကြလဲဖြစ်ပြပဲတွေ့တာပဲဆိုတော့ဩဖြစ်ပြကဒုက္ခသစ္စာမြင်တာကမဂ္ဂသစ္စာတွားအောင်ရတာဟုတ်လားဖြစ်ပြကမြင်တာကအဲ့ဒါဒီလိုသိတဲ့ပုဂ္ဂိုလ်ကျတော့ဩရှိကဒုက္ခနောက်ကမဂ္ဂဒဂရမရရှိရဒုက္ခပါဘာနောက်ကပါဘာဩနောက်ကမက်ကဖြစ်နေတာဒုက္ခနဲ့ဒုက္ခသစ္စာနဲ့မက်ကသစ္စာဒုက္ခသစ္စာကိုမက်ကသစ္စာကသိပြီးဒီကလာနေတော့နောက်ကသနာမာနရရှိဆိုတော့သမှုရိယသစ္စာ၃ခုကသိနေမသိတော့ဘူးသနာမာနရရှိဆိုတော့သမှုရိယသစ္စာ၃ခုကသိတယ်ဆိုတာသဘောကျအဲ့ဒါသဘောကျတော့မှဒဂရမရစဉ်းစားမိပြီတဲ့ဩဒါတို့ဆရာသမားပြောတဲ့တည်းမှတ်ပြီးအထုတ်လိုက်တာတို့အမြင်ဒီအမြင်မှန်ပါလားလို့ဆုံးခဲ့ကြရှာမှန်ပါဗျာဒါနဲ့ပဲဒီလိုတို့ဒီဝဲအတန်ရဲ့ဒီကနားရဲ့ရှားစိတ်ကလေးမင်းဒီကားလဲဆိုလို့ရှိရင်ဘယ်လိုများမြင်ပါလိမ့်မလဲကွာလို့ငါ့ကငါ့ငါ့စာလူများစွဲသေးသလားလို့မေးတယ်မှန်ပါဗျာမစွဲပါဘူးခင်ဗျာဒါကြတဲ့ဘယ်မှာကြောင့်မစွဲပါလဲဖြစ်ပြမြင်နေလို့တရားတော်ဘယ်လိုဓမ္မတွေဘယ်လိုဖြေကြပါဖြစ်ပြမြင်လို့ရှိရင်ဖြစ်ဘယ်နည်းမှမစွဲဘူးဘုရားဘုလားဘူးမစွဲပါဘူး
ဖြစ်ပြန်ရင်ဆွဲကုန်မဆွဲဘူးသဘောကျ။ကျပါဘူး။ဥမာပဲဒီမြင်သေးကြားစိတ်ကလေးညာကြားစိတ်ကလေးကြားပြီးပြတ်သွားတာပဲလို့ဒီကနေနောက်ကမဲ့နဲ့ရှုလိုက်တဲ့အခါကျတော့ချင်းချင်းဒကာတော်မရေဒီကြားစိတ်ကလေးကဖြစ်ပြီးပြတ်သွားတာကိုသေသေးချာချာသိတော့ဒါဝိညာဉ်နဲ့ခန္ဓာဆိုတဲ့ကိုယ်ဝိညာဉ်နဲ့ခန္ဓာလေးနကူတော့ကိုယ်တဏ္ဍာပေါ်လာလို့ကိုယ်ဝိညာဉ်နဲ့ခန္ဓာထင်တာလေးအခုတော့ဖြင့်အကြောင်းကိုတိုက်ဆိုင်လို့ဖြစ်ပေါ်လာပြီးပြဲ့သွားတာသိလိုက်တဲ့အတွက်ငါကုံငါဟာလို့ဆိုလို့ရတယ်မရပါဘူးငါကုံငါဟာလို့ဆိုလို့မရတာမက်ကငါကုံရှုလိုက်တဲ့အတွက်မက်လာလို့ငါကုံငါငါ့ဥစ္စာဆိုတာကဝန်ဝန်ကိုမရဘူးမရပါဘူးဒါကြွေရသေးလားမရပါဘူးအာလုံးတရားတော်လည်းမရသေးဘူး။ဒါကြောင့်ဖြစ်ပြတရားဓမ္မတွေဖြစ်ပြီးပြတာစကားလို့သုံးလိုက်တော့ဖြစ်ပြအိဋ္ဌာဆိုလည်းဖြစ်ပြပဲ။ဒုက္ခဆိုတာအနတ္တဆိုတာဒုက္ခသစ္စာဆိုတာအေးဒါကြောင့်အိမ်ရောက်လို့ရှိရင်ရှုပြအောင်ရှုစမ်းပါ။ဟာငါဘာတော့မှမဲလို့ရှိရင်ပြန်ငါတွန်းအောင်တာတွန်းအောင်တာဆိုတာဘာတော့ဆိုတော့အင်းကြွတ်ကြွအောင်လို့ရှိရင်အန္တရာယ်ကင်းတယ်တို့လည်းဒီဖြစ်ပြရှုနေလို့ရှိရင်ဖြင့်အန္တိဟူသောယန္တမင်းသားပါးတွေကင်းရဖြစ်တဲ့နိဗ္ဗာန်ကိုတို့အောင်းနေတာမှန်ပါဘူးဆိုပြီးဒီကလာအာလုံးတရားနာတဲ့ဒကာဓမ္မတွေဒါအန္တရာယ်ကင်းခြင်းဒါသာရှုနေမှန်ပါဘူးအန္တရာယ်ကင်းခြင်းဒါပဲကြိုးစားရှုပါဆိုတာကိုသတိပေးလိုက်ပါလေမှန်ပါဘူးကျင်းမလားကျင်းပါဘုရားဓနပါဏာရိတိလာခဲ့ရပါဘုရားအဲဒီမလာခဲ့ကိုကဒကာဓမ္မတို့နှိမ့်ဆက်မယံသူတွေကုန်သေးပြီဘုရားဓနရှိရင်ခင်လို့ပူလိမ့်မယ်ဘုရားမာနရှိလို့ရှင်ငါအောက်ကြတော့မှာပဲဆိုပြီးစိုးရိမ်နေတယ်လာလိမ့်မယ်ဘုရားဒိဋ္ဌိရှိလို့ရှင်ငါမှဖြစ်ရလိမ့်ခြင်းကောဘုရားမလာဘူးလားအဲ့ဒါတွေကုန်ဖြုတ်ချိုက်တော့သောကပရိဒေဝဒုက္ခဒေါမနစတွေကိုဒီမက်ကနိုင်တယ်ဖြစ်ပြကဒုက္ခသစ္စာရှုတာကအဲမဲ့ကိစ္စတွေ့လိုက်တော့ခေါင်းကတဏှာရည်ဥရောခင်မှုကြောင့်သိရင်ဒုက္ခတွေကောမာနာရည်ဥရောထောင်ကျွားမှုကြောင့်ငါပြန်အခုအောက်ကြရတော့မယ်ဆိုတဲ့ဒေါမနတာတွေကောဒိဋ္ဌိရည်ဥသောတရားရှိနေလို့ရှိရင်ဖြင့်ငါတော့ဖြင့်အခက်ကြုံဖို့ဆိုတာမလားဘူးအဲ့ဒါတွန်းမောင်းတဲ့ပုဂ္ဂိုလ်မှာဓာကြီးလာမှာဖြစ်ပြရှုတဲ့ပုဂ္ဂိုလ်ကြတော့ဒါရင်မလာတော့ဘူးဆိုတာသဘောကျ။အေးဒါကြောင့်ဘုန်းကြီးတရားဓမ္မတွေမှာဒီလိုသာသနာတွင်ဒီလိုဆရာကောင်းဒီလိုအချိန်ကောင်းလေးအချိန်ကောင်းဆိုတာခင်ဗျားတို့လည်းမနာကြသေးလို့မသေးသေးလို့ဒီလာနိုင်ရပြီဒီလိုပဲပြေးနိုင်ကြ။ဆရာဘုန်းကြီးကလည်းဘိုးဥရောဟိုဘီနာရောနာဂံမလဲသေးဘူး။အဲမသေးသေးလို့တွင်သူပြေးနေတယ်ခင်ဗျားတို့ကအောင်းပါမယ်ဆရာဘုန်းကြီးကပါတော့ခင်ဗျားတို့ကအောင်းပါမယ်အဲ့တော့တွင်တူပဲနေတဲ့ပုဂ္ဂိုလ်ကတွင်တူပဲလို့မှကိုယ်အံရယ်ကင်းတဲ့နေရာမအောင်းဘူးဆိုရင်ဒီကျွတ်တဲ့မိုက်တာတော့မရှိပါဘူးသဘောပါကြဒါကြောင့်ကိုယ်ရေးကိုယ်သိပါဆိုတော့ကျမ်းမှာကျင်လိုက်တာချမ်းသာကျင်လိုက်တာတော့လွန်းလို့တွင်တော့မအောင်းကျင်ဘူးဆိုလို့ရှိရင်ဘယ်မှာသာလဲအံရယ်ကင်းလို့ဖေးရှင်းနိုင်ကြပါမလဲဒါကြောင့်မယုံရင်လက်တွေလုပ်ကြည့်ပါဘုရားဆိုယူနေတဲ့သောကပရိဒေဝဟုတ်တခါတော့ဖြစ်ပြရှုချိုက်တာအဝတ်တွေကောက်ဝတ်လာတယ်ဘုရားကြအဲ့ဒါယူဝေဒနာတွေအနှံဝေဒနာတွေအကုန်ပြောင်းနိုင်တယ်ဆိုတာမသေးကြဘူးအဲ့ဒါသောကယူပရိဒေဝယူတွေအလုံးစုံအကုန်ပြောင်းနိုင်တယ်ဆိုတာသိရသားနဲ့ဖြင့်အဲလုံးကျုံတဲ့တွင်းကိုဖြင့်သောကပရိဒေဝငိမ့်တဲ့တွင်းကိုဖြင့်အောင်းပြအောင်ပါဆိုတိုင်းရှုပြအောင်ရှုပါလို့အားလုံးကတိုက်တွန်းပါပါဘုရား။မြတ်မခင်ဗျားတို့အေးရလေးရောက်ပြီးသမဖြင့်သွေကျင်လာတွေးလို့သွေကျင်လာသွေးတွေကလာကြတယ်။ဘာမှသုံးမကြတာလေ။ဘာမှသုံးမကြတာလေနော်။အဲ့တော့အေးရလေးရောက်လာလေဆင်းရှင်းဖြင့်အခုပဲစိတ်ပေါ်ပေါ်တဲ့စိတ်ဖြစ်ပြတာရှုချ။သီနာမိတ်ကပေါ်ရင်သီနာမိတ်ကဖြစ်ပြရှုချ။စိတ်ပြောင်းလဲနေဆိုရင်တော့ဥဒိစ္စကိုပြန်မယ်ဥဒိစ္စကိုပဲဖြစ်ဖြစ်ရှိချာ။ဟောတို့တော့တော့တွေးနေပြန်လို့ရှိရင်ရောတွေးတဲ့စိတ်ဖြစ်ဖြစ်ရှိချာ။အဲ့ဒါတွန်းအောင်တာပဲ။တွေးရှိဆက်နိုင်လေရ။မဆက်နိုင်လို့ရှိရင်ဘုန်းကြီးတို့တရားဓမ္မတွေနိုင်အေးချမ်းမတော်ဘူး။အေးအခုကျုပ်နေတဲ့အေးချမ်းကကျုပ်လိုများတရားတွေအကုန်ချုပ်ငြင်းရင်ဖြင့်
တခါလေအေးချမ်းပြည့်စုံရပါလိမ့်မယ်မှန်ပါဗျာဒါကြောင့်ဘုရားဓမ္မလေကိုရေးကိုသိကြပါဗလားမှန်ပါဗျာအဲကိုရေးရဖြင့်ကိုသောကပရိဒေဝငင်းကိုရေးရကိုရေးမှန်ပါဗျာကိုသောကပရိဒေဝကိုငင်းအောင်ဆိုတော့ကိုတဏ္ဍဘောရဲ့စိတ်ကိုရှုကိုယ်သဏ္ဍာန်ပေါ်တဲ့ဝေဒနာကိုရှုလိုက်လို့ရှင်ရှုခံရတာကဒုက္ခသစ္စာရှုညာကအဲဒုက္ခပရိဒေဝငြိမ့်တာကသမုဒယသေးတာငြိမ့်ပြီးဒီကကဈာမအစ်ကိုယ်ဝင်ရတာကနိရောဓပဲအဲ့ဒီမှာအောင်းမိပါတယ်ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဘာမှမပူနဲ့ဘာမှမပူနဲ့ဒီလုံးလုံးဖြစ်ဖို့ပဲဟောဒါမလုပ်ရသေးလို့ရှင်အဲ့ဒါအပူလေးသာဒါမလို့သေးလို့ရှိရင်ဖြင့်တွင်းကိုမောင်ရတယ်ဘယ်အန္တရာယ်ကင်းလိမ့်မလို့ဆိုဒီတွင်းနဲ့အောင်းနဲ့အောင်းမှာဟာဘယ်လိုတွန်းထားတဲ့တွန်းအောင်ဆိုဆရာဘုန်းကြီးနေပေါင်း30ပရိယပရိပတ်တေပရိယတေသင်္ဟာပြီးဒီကရပရိပတ်တရားတွေကြိုးစားလာပြီးဒီကရတူးတူးသွားတဲ့တွင်းဒီတွင်းနဲ့မှာကိုကအသာအဝင်ပြီးဒီကရဖြစ်တဲ့ရှုနေုံလေးဟာအောင်းတယ်မှန်ပါဗျာသဘောကျတယ်ဒါဖြင့်ဒကာရမတို့အလုံးခုထားတဲ့ဓမ္မကိုစားရုံလေးပြင်တာကတော့ပြန်လွန်လွန်နေလို့ဆိုရလိုက်ပါဘုရားမဆိုရဘူးလားဓမ္မလေးဆန်းကနေပြီးစပါးကနေပြီးဆန်းပြအောင်လို့ဆန်းကနေပြီးဒီကရရင်သွေးတွေနဲ့ဓမ္မပြအောင်လို့သဘောပေါ်ရအောင်ပုတ်ပြီးတာတောင်မှစားဖို့ရပြင်လာသေးတယ်ဆိုတော့ဆိုလို့ရှိရင်ဒကာတဲ့မကောင်းတော့ပါဘုရားအမှန်တဆိုးရတဲ့အိဗယ်လေကိုပါသွားပါမပါဘူးလားအဲ့ဒါကြောင့်ဒဂါရမရူဒီဥစ္စာကြက်ကြက်ကလေးဆိုင်ပြေကလာ။ဩတို့ဆရာဘုန်းကြီးတူကြတာနေပေါင်းသုံးလို့ရတဲ့တွင်ကိုငါတို့အန္တရာယ်ကင်းပေးကင်းအောင်နဲ့အအောင်ခိုင်းတဲ့ဥစ္စာငါတို့ကစွန်တို့သိန်းတို့ကြွက်တို့ကြောင်တို့အစာဖြစ်အောင်ငါရင်းဥတော်ကြွက်မိုင်အားတန်လာကြီးလားလို့ကိုယ့်ကိုယ်ကိုပြစ်တင်ပြီးအောင်ပြအောင်ပါမှန်ပါဗျာကိုယ့်ကိုယ်ကိုပြစ်တင်ပြီးအောင်ပြအောင်ပါဆိုတဲ့အကြောင်းကိုဖြင့်ကောင်းကောင်းကြီးသတိပေးလိုက်ပါလေပေးတယ်မလားပေးတယ်ပါဗျာအဲဒါနဲ့တရားဓမ္မတို့ဒါတွဲအောင်နဲ့ညီရပါဗလားရပါဗျာတွဲအောင်နဲ့ဆိုတာဘာပါလိမ့်မလဲသိတယ်ပါဗျာသိတယ်ရှုပြီးဒီကရာနေရတော့သောကပရိဒေဝတွေဘယ်နဲ့လဲသိတယ်ပါဗျာဒုက္ခကောမနကတွေသိတယ်ပါဗျာဩော်ဒါဖြင့်ကျုပ်သောကများလည်းလို့ဥပဒနာမရှုနိုင်ဘူးလို့မလုပ်ပါနဲ့ပါဗျာဒုက္ခများလည်းလို့ဥပဒနာမရှုနိုင်ဘူးလို့မလုပ်ပါနဲ့ပရိဒေဝရင်များလုံးတို့ဝိပဿနာမရှိနိုင်ဘူးလို့မလုပ်ပါနဲ့ဝိပဿနာရှုပြန်ရှုလာလာဝိပဿနာရှုသောကလာသောကရှုပရိဒေဝလာရင်ပရိဒေဝရှုအဲဒုက္ခလာရင်ဒုက္ခရှုဒေါမနသလာရင်ဒုက္ခရှုဥပါယသလာရင်ဥပါယသလာရင်ပုရိသန်သဏ္ဍာန်ပေါ်တဲ့စိတ်တွေကိုအဲ့ဒါတွေကုန်ရှုလိုက်လို့ရှင်းဖြင့်ဒါတွေအကုန်မငြိမ်းဘူးလားငြိမ်းပါဘူးဘယ်နဲ့ကြောင့်ငြိမ်းလို့ဆိုသူတို့ကဒုက္ခသစ္စာရှုတာကငြိမ်းပါဘူးအဲအေးရံသွားတာကသမှုရသေးတာငြိမ်းပါဘူးတကယ်တမ်းကိစ္စသိသွားတာကနေရောတယ်သဘောပါကြအဲ့တော့ဘယ်ကနေရှုရှုရတာပဲဧကောဓမောပဲတဲ့ဧကောဓမောဆိုတာကဖြစ်တာဖြစ်တာလေးကိုတခုတည်းထိုင်ထိုင်ပြီးတာငြိမ်းပါဘူးကြယ်ပါရှုရှုပြဖြစ်ပြတွေ့မှာပါမှန်ပါဗျာအေကောဓမ္မမဟုတ်သေးဘူးလားဟုတ်ပါဘူးဗျာ gain ဒါနဲ့ရှင်းဆန်းကမေးလိုက်တယ်တပည့်တော်ဖြစ်ပြတည်းအကုန်မြင်တဲ့အတွက်ဒီကံအကြီးကိုငါကုံငါနောက်ဆန်းနဲ့ဆွဲလာတာမရှိပါဘူးခင်ဗျာဆိုတော့ तू ကပပင်စသေးပြီမှန်ပါဗျာဒါနဲ့ရှင်းတဲ့ခုတရားကဩဖြေတော့ဖြင့်တကယ်ကောင်းတဲ့ကောင်းမယ်ဆန္ဒတကယ်ကောင်းတဲ့သံဃာပဲတကယ်ကောင်းတဲ့ဘုရောပဲတို့တော့လေငါသေးကြဆိုရဲသေးကြအောင်မေးဦးမယ်ဆိုတော့မင်းဒါကတော့မင်းကရှုလို့သဏ္ဍာန်မနာဒိဋ္ဌိသေးတယ်လို့ဆိုတော့ရှုလို့မြင်တဲ့အမြင်လေးတော့ငါလည်းပြောမှာပဲကွာဘုရားဓမ္မလို့မြင်တဲ့အမြင်လေးတဲ့ပြောပါမြင်တဲ့အမြင်လေးရှင်သာရိပုတ္တရာမေးတော့တပည့်တော်မြင်တဲ့အမြင်ကတော့တခြားမဟုတ်ပါဘူးဗျာတဲ့ရှုလိုက်လို့ရှင်းပြန်မရှိတာလေးကြီးတွေ့တွေ့နေပါကုံနာပြောက်တာလေးကြီးတွေ့နေပါဘုရားဖယဝရလေးကြီးတွေ့နေတယ်ဖယကလည်းကုံနာဝရကလည်းပြက်တာအင်းကုံနာနဲ့ပြက်တာကြီးတတိတော်တွေ့နေတယ်ဘုရားအစင်းရှုလိုက်လေကုံနာပြက်တာတွေ့တာပဲစိတ်ရှုလိုက်ရင်ဝေဒနာရှုလိုက်ပါဘုရားကွာနေရကြတာကွာမြင်မုံကြီးကလည်းဟုတ်လိုက်တာဘုရားဒကာရမတို့ဒီမြင်လေးတူခွားမယ်ဘုရားဘ
ဘာဒုက္ခရောက်အေးဘုန်းကြီးတရားဓမ္မတွေဒုက္ခစရာလေးနော်မှန်ပါဗျာအဲဒုက္ခစရာလေးရှင်သာရိပုတ္တရာမေးလို့ရှင်သန္တကဖြေလိုက်တာမှန်ပါတပည့်တော်ဘာမှမြင်ဘူးရတယ်ဝေဒနာလည်းမတွေ့ဘူးစိတ်လည်းမတွေ့ဘူးရှုလိုက်ပြီဆိုမှပြန်ကုန်းနာပြတ်တာလေးကြီးတွေ့တာပဲမှန်ပါဗျာဏိယောဓံဒိဋ္ဌောဏိယောဓံပညာရကိုမှန်ပါဏိယောဓံချုပ်တာကိုချုပ်ပြောက်သွားတာကိုဒိဋ္ဌောမြင်ပြီမှန်ပါပါဒီရံချုပ်ပြောက်သွားတာကိုချုပ်ပြောက်ကုန်သွားတာကိုမေညာရသိ၍ဒါမှမြင်တာပဲမှန်ပါပါဆိုတော့ဒကာသေးအမြင်ကတော့မှန်းနေမှန်ပါပါနောက်ကဒကာဓမ္မတွေမှန်ပါပါအဲဘုန်းကြီးဒကာဓမ္မတွေလည်းဥပဒနာရှုတဲ့အခါကုန်သွားပြီတောက်သွားပြီအဲရှုလိုက်တဲ့ရှုလိုက်တဲ့ကျူရရလေးအပြင်ကုံသွားပြီကြောက်သွားပြီနောက်ကပေါ်လာတယ်ကုံတာလည်းမြင်လာတယ်မှန်ပါဗျာနောက်ကပေါ်လာပြန်ကုံတာပြောက်တာရင်မြင်အောင်သာကြည့်နေလို့ရှိရင်ကုံတာပြောက်တာဒုက္ခသစ္စာမြင်တာလीအဲ့ဒီကဲဒကာဓမ္မတွေရှုနေတိုင်းရှုရှုနေတိုင်းရှုအဲ့ဒါအရှုမှန်ပဲမှန်ပါဗျာသူရဟန္တာဖြစ်မှာပါဒကာဓမ္မတို့မှန်ပါဗျာရဟန္တာဖြစ်မှာပါမှန်ပါဗျာအဲ့မတ္တမရဟန္တာဖြစ်မဲ့ပုဂ္ဂိုလ်ဤအမြင်ဆိုတာတကားကျွေးသိကြပါလားသိကြပါဘူးဗျာအဲ့ဒါကြောင့်တပည့်တော်ဘယ်လိုများလောက်မှာတော့လို့မေးတော့ကုံနာပြက်ကမြင်အောင်ရှိပါဘူးဗျာသိရှိတဲ့ပုဂ္ဂိုလ်ကဘယ်စိတ်မှမတွေ့စီနဲ့ဘာတွေ့အောင်လို့ကုံနာပြောက်ကမြင်အောင်ရှိပါဘူးဗျာကုံနာပြောက်ကမြင်အောင်ရှိတယ်ဆိုတဲ့သဘောကတရားသိသိဖို့တတ်ပါဘူးဘာကြောင့်ဆရာဘုန်းကြီးကဖို့တံပါတယ်လို့ရှင်းမြောက်ပြောရပါကတော့လို့မေးတဲ့အခါကျတော့ရှိရာကကုံသွားတာမှန်ပါဘူးဘယ်လိုပါလဲရှိရာကဘာမှမရှိတာကုံနာပြောက်တာမြင်တော့မဟုတ်ပဲမှန်ပါဘူးခွင့်ကဒီနေရာလေးရှိတယ်အခုမရှိတော့ဘူးဆိုတော့ကုံနာပဲမဟုတ်လားမှန်ပါဘူးပြောက်တာပဲမှန်ပါဘူးအဲ့တော့ရှိတာလေခொနဲ့ကဒီနေရာလေးမြင်စိတ်ကလေးပေါ်တယ်ဟောရှိလိုက်ပြေးပေးနေတာမဟုတ်ပါဘူးမှန်ပါဘူးဆရာဘုန်းကြီးအာဘောနဲ့ပြေးနေတဲ့သဘောဆရာဘုန်းကြီးစိတ်ထားနဲ့သူ့ကြိုက်တာသူ့ပြေးနေတယ်လို့ဒီလိုမြင်နေမှန်ပါဘူးဒီလိုမြင်ပါနဲ့ရဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကဒီလိုမြင်ပါတယ်လို့ပြောတာမှန်ပါဘူးရှင်းမလားရဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကကုံနာပြောက်တာကြီးမြင်ပါတယ်လို့ပြောတာအဲ့တော့ရှုကြည့်ကြပါတဲ့ဒေဇာစိတ်ကိုယ်သာရှုကြည့်ဝေဒနာကြရင်ဝေဒနာကိုယ်သာရှုကြည့်ရှုနေမသိလားမေးကြတာပေါ့ရှုနေတဲ့နေတိုင်းကိုပဲပြောနေတယ်အဲ့တော့ဘာမြင်မှအမြင်မှန်ပါလေနောက်ကရဟန္တာတွေကုံနာပြောက်တာမြင်ရမယ်နော်ဘာကြောင့်လုံးလုံးမေးတဲ့အခါဘိုးကန္နာကိုယ်ထဲမှာအနိစ္စဝရသင်္ခါရဆိုတဲ့အတိုင်းပဲကုံနာပြောက်တာတွေတိုင်းရှိနေတာကိုမှန်ပါဘူးကုံနာပြောက်တာရှိနေတော့ဘာမြင်မှမြင်မှန်လို့ဆိုအဲကုံနာပြောက်တာကိုနောက်ကရှုတိုင်းရှုတိုင်းမြင်တဲ့အခါကျတော့ကုံနာပြောက်တာမြင်တဲ့အခါကျတော့အဲ့ဒီကုံနာပြောက်တာကိုငါကိုယ်လို့ဆိုလို့ရရဲ့မှန်ပါဘူးငါဟာလို့ပဲမှန်ပါဘူးငါဥစ္စာလို့ပဲမှန်ပါဘူးအဲ့ဒီကလာမဏ္ဍဒိဋ္ဌိကသိသွန်းမှန်ပါဘူးဩော်ဒါပြန်မင်းသန္တာမင်းမြင်မုံလေးကတဲဖို့တံกว่าမင်းဘာရှုရှုကုံနာပြောက်တာပဲမြင်တယ်ဆိုတော့မင်းသိဖို့တံပါလေမှန်ပါဗျာသုတိရှင်သာရိပုတ္တရာကသူ့မေးလေးရက်လိုက်ပါမှန်ပါဗျာသူ့မေးလေးရက်လိုက်ပါတယ်ဒကာဓမ္မတွေရပြီကလာငကိုလာတော့ကသူနဲ့ညီကိုဖြစ်တယ်သုံနာကလည်းဒကာဖြစ်ပါသေးတယ်မှန်ပါသုံနာကအနာခံပြီကလာနေတော့အင်းသူကတော့ပြန်ကုန်းသားပြောက်တာမြင်တဲ့အခါကျလို့ချင်းရှင်သူကမြင်တော့မြင်တာမှန်ပဲမြင်တာတဲ့ပုံပြီးသူကဘဝင်ကမြင်တယ်မြင်တာတဲ့ပုံပြီးဘဝင်ကမြင်ဒကာဓမ္မတို့ဒီနေရာမှာဘုန်းကြီးတို့ကဒကာဓမ္မတွေအားတဲ့ကရုဏာရှည်ထားပြီးပြီးဒီကလာဒီနေရာဝိပဿနာမြင်မှန်၏ဒီနေရာဝိပဿနာဝိပဿနာဉာဏ်နဲ့အမြင်ကားတော့ဖြစ်မှန်ပါပါဘုရားအဲသူကတော့မဲ့ရပြီလို့ကိုထင်နေတာမှန်ပါပါမဲ့မြင်တော့မဟုတ်ပဲဖြစ်ဝိပဿနာမဲ့မြင်တော့မှန်ရဲ့လောဘုတ်တရားမဲ့မြင်ကမမှန်သေးဘူးကဲဒါလေးဝေဘာညာကုံနာပြောက်တာမြင်တာကဘာမြင်ပါလိမ့်ဝိပဿနာမဲ့မြင်ရှင်းမလားမဲ့ကနှမျိုးဝိပဿနာမဲ့မြင်ကလည်းတဲ့သွား
လောဘပြာမဲ့မြင်တာမတည့်ဘူးမတည့်ဘူးသို့တော့သူကလောဘပြာမဲ့မြင်သူထင်ပြီးတကလားဒါတော့မြင်တယ်ဆိုလို့ချင်းငါလည်းပဲဒါနဲ့လိသေးလို့ချင်းနောက်ပြိပြိမလာတော့ဘူးကွာဆိုတော့ဒကာသစ်တို့တရားတော်လုံးကပဲဒကာဓမ္မတွေကစဉ်းစားတာပေါ့ဩဘဝင်မြင်တော့အမြင်ကအထက်မရောက်သေးဘူးဘယ်လိုမှကြဘဝင်မြင်တော့ဘဝင်မြင်တော့အမြင်ကအမြင်ကအထက်မရောက်သေးဘူးဆိုတာသိကြရဲ့အေးအဲ့လိုသိကြတော့မှဩမှန်တော့မှန်တာပဲမှန်မယ်မဲ့အမှန်မဆုံးသေးဘူးမမှန်ဘူးလို့တော့မဆိုနဲ့မှန်တော့သိကြတယ်အမြင်ဆုံးမလားကဲဒါပြန်ဘုန်းကြီးကထည့်ပေးဒဂရမရေကူနောက်ပြောတဲ့ချက်ကလေးကြီးဆိုင်လိုက်။ဘုံနာပြောက်တာမြင်တာကဝိပဿနာမဲ့ကင်၅ပါးအမြင်။ဘုံနာပြောက်တာမြင်တာကဒေါရကျသူရှိလာပြန်ဘုံနာပြောက်တာပဲမြင်အောင်ပါပဲ။နောက်တစ်ခုပေါ်လာပြန်ရော။ဒါပဲမဲ့ရင်မြင်ပါလေ။ဝိပဿနာမဲ့ရင်မြင်ဆိုတာဘုန်းကြီးဒဂရမရေရှင်းထားလိုက်။ဘုရောသူကသာဒီနဲ့ကိုသူစိတ်ထဲမှာကငါဒီလောကုတ်တရားမဲ့မှာ၄ရံတောင်ရပြီ။မှန်ပါဗျာ။ဒါကြောင့်ငါ့ကိုယ်ငါးဓာတ်နဲ့လိပြီးဒီကလည်းပဲဓာတ်နဲ့လိသေးလို့ရှိရင်နောက်ပြိတ္တိမနေတော့ဘူးလို့သူစိတ်ထဲအဘဝင်ကမျက်နာပိုးတယ်။မှန်ပါဗျာ။ဘယ်လိုမှကြ။မှန်ပါဗျာ။ဒါကလောကုတ်တရားမဲ့မြင်မှမရောက်သေးဘူး။မှန်ပါဗျာ။လောကုတ်တရားမဲ့မြင်ကတည်းကဒီလိုပါတရားဓမ္မ။ကုံနာပြောက်တာကိုရှာလို့မတွေ့တော့ဘူး။ဘယ်လိုမှရှာတော့မတွေ့တော့ကုံနာပြောက်တာကိုကုံနာပြောက်တာကဒုက္ခသစ္စာကိုအဲ့ဒီဒုက္ခသစ္စာရှာမတွေ့တဲ့အခါကျတော့မှနိရောဓသစ္စာဒီမှာအစထုတ်အဲ့ဒီကြောင့်မဲခင်ချက်ပါကလာဖြစ်ဒါကလောကုတ္တရာမြင်သဘောကျကုံနာတွေမတွေ့ဘဲနဲ့ရှင်းလင်းပြီးဒီကရကဩဒါမသေးရမှန်ဒီနိဗ္ဗာန်လို့ဒီနိဗ္ဗာန်အစထုတ်လာမှလောကုတ္တရာမြင်သဘောပါကြ။လောကုတ္တရာမြင်နဲ့လောကိမဲ့မြင်နဲ့ကုံနာပြောက်တာမြင်တာကဘာလဲ။ကုံနာပြောက်တာကိုမမြင်မဲနဲ့ဒကာဓမ္မတဲ့ကုံနာပြောက်တာကိုမမြင်တော့ပါဘူး။မသေးတဲ့နိဗ္ဗာန်မြင်တော့လောကုတ္တရာမြင်ဆိုတော့ဒီမြင်တစ်ခုကိုထူးထူးခြားခြားပိုင်။ဒါကြဘုန်းကြီးကူပေးပြီ။ကူပေးပြီတဲ့။ခရဝရတိတ်ကံတံလို့ခရဝရအတိတ်ကံတံဆိုရဥစ္စာဒီဒကာဓမ္မတို့ခရဝရကိုလွန်ပြီးဒီကာလခရဝရမရှိဘဲနဲ့မြင်တဲ့ခရဝရတွေငိုလုံးကတွေ့တယ်မှန်ပါဗျာနောက်တော့ဒီခရဝရတွေကိုမတွေ့ပဲဖြစ်ပြီးဒီကာလကုံတာပြောက်တာတွေကိုမတွေ့ပဲနဲ့အင်းရှေ့မှာရှင်းပြီးဒီကာလကုံတာပြောက်တာတဲ့သင်္ခါရလောကလွန်သွားတယ်မှန်ပါဗျာအတ္တင်္ဒပဲကူးသွားမှန်ပါဗျာသင်္ခါရလွန်သွားပြီပဲကူးသွားအတ္တင်္ဂဒဆိုတာနိဗ္ဗာန်သဘောကျအဲ့ဒါတွေကြည့်လိုက်တော့မှကုံနာပြောက်တာမင်းဖုံးသွားပြီဒီကာလမှာနိဗ္ဗာန်မြင်သွားအဲ့ဒီမြင်ကားတော့ဓမ္မတွေကယနေ့စောစောစီစီမှတ်ထားတော့ဩအမြင်ကြံသေးတယ်ရှင်သန္တာကိုဘယ်လိုဆုံးပြကြစေသူကဒါကြောင့်ဒီကာလမှာကလျာဏမိတ်တာဆိုတော့သူတော်ကောင်းနဲ့မပေါင်းလို့ရှိရင်တကယ်ကျွယ်ကို့အမြင်လင်းနဲ့ကိုဟုတ်နေလိမ့်မလို့မှန်ပါဗျာသဘောကျလားကျွတ်တို့ဖြင့်ပြည့်ပြည့်ပဲအချင်းရှိလိုက်ရှိလိုက်ခရဝရတွေများတော့ဆိုမုတ်ပေါင်းအမြင်တာပါပဲအဲ့ဒါကြောင့်ကျွတ်တို့သေးရမှာမကြောက်ပါဘူးမှန်ပါဆိုတော့သူမကြောက်တာကသုခတိလောက်သာသေချာနေမှန်ပါဗျာနိဗ္ဗာန်မသေချာသေးမှန်ပါဗျာကုံနာပြောက်တာမှမဆုံးသေးဘူးမှန်ပါဗျာဘယ်လိုမှကြောက်မှန်ပါဗျာဒီလေဒကာဓမ္မတို့ကြာမင်းကမဲတဲ့နေရာဌာနမှာရှင်ပြခရဝရကိုလွန်တဲ့နိဗ္ဗာန်ရောက်ချင်ပါတယ်။မှန်ပါဘူး။ဒါကြောင့်အဲ့ဒီတရားဟောကြားပါလို့မာသသုလတနာသင်္ကရာတို့မှာသေချာဟောတယ်။မှန်ပါဘူး။ခရဝရအဋ္ဌကံတာခရဝရကိုလွန်တဲ့နိဗ္ဗာန်ကိုတပည့်တော်အမြန်ဆုံးနည်းနဲ့ရောက်တဲ့တရားဟောကြားပါခရားလို့မလျှောက်ဘူးလား။လျှောက်ပါဘူး။အဲ့ဒီပါဠိတော်ကလည်းသေသေချာရှိနော်ခရဝရကုံမနိဗ္ဗာန်။မှန်ပါဘူး။ပဲလေဆိုကြပါဘုရား။အေးခရဝရကုံမနိဗ္ဗာန်ဆိုတော့ရွှေမတ်တန်နဲ့တွေ့လိုက်။ကုံများပြီပျောက်ပြန်ပြီ။ကြွလိုက်ကုံများပြီပျောက်ပြန်ပြီ။ဒါလေးကြီးဆက်တွေ့နေသေးလို့ချင်း။ဒကာရမတွေဥပဒနာမဲ့လို့ဖန်လိုက်။မှန်ပါဘုရား။
ကျေးဇူးမရှိဘူးလားဆိုတော့တဆင့်တက်လိုက်ရင်ပြီးတော့မယ်မှန်ပါဗျာကျေးဇူးအမှန်တန်ရှိပါတယ်မှန်ပါဗျာတဆင့်တက်ရင်ပြီးတော့မယ်ဆိုတော့သိကြပါတယ်မှန်ပါဗျာအဲ့တော့နောက်တော့ရှုပါများတော့ခြေပိုင်းမှာရှုရကမရှိဘူးကုံတော်ပြောက်တာရှိပဲတခါလေထုံးသွားမှန်ပါဗျာခရဝရလွန်သွားမှန်ပါဗျာလွန်သွားတဲ့ခါကျတော့ခရဝရအဆုံးမှနိဗ္ဗာန်မှန်ပါဗျာခရဝရအတိတန်တန်နိဗ္ဗာန်ံဘုခရဝရလွန်သွားတဲ့နိဗ္ဗာန်ညံသွားတယ်ညံသွားတော့မှဒီကမဲ့ကင်ဖြစ်ပါသွားဖြစ်ဘုရားဘုရားကငါးပါးနဲ့ခရဝရညံတယ်နိဗ္ဗာန်ညံတဲ့အခါကျတော့၈ပါးနဲ့ခရဝရအဆုံးကိုညံတယ်သဘောပါကြအဲ့ဒီအမြင်ရောက်တော့အဲ့ဒီအမြင်ရောက်ကျူးစားတယ်ဒါဖြင့်ရှင်သာနာကဒကာသိဒီရောက်ပါတပိတော့ခရဝရအဆုံးကိုမြင်ပါလေဒါကြောင့်ငါကငါငါဥစ္စာမရှိဘူးဆိုတော့ဟုတ်ပါတယ်ဆိုတော့သူကဝိပဿနာမဲ့နဲ့ပတ်တဲ့ဒနာမာနဒိဋ္ဌိဘယ်လိုမှမလဲမဲ့ခင်ရှင်းပါပြည့်တယ်တရားနဲ့ပတ်တဲ့ဒနာမာနဒိဋ္ဌိဟုတ်ပါ့မဟုတ်ပါဘူးတင့်ကြံတယ်တင့်ကြံနေတော့ဒကာရမတို့ရှင်းဆုံးနိုင်ရတော့ဉာဏ်နာအင်းသူကသူ့ကိုယ်မြင်နေတာသူဘုရင့်ရှင်ဟောနောက်ကနေဆုံးမြဲစေချသူဟာသူဘဝမြင်နေလားတဲ့တကားကြွေရရှင်ဆောင်တာကဘုရုဇင်မန်းသိဘုရုဇင်မန်းသိအမြင်ကတော့ဘယ်နဲ့လဲအမှန်တော့မှန်ပါတယ်တဲ့ဘုန်းကြီးတို့တရားဓမ္မတို့အမြင်ကဆုံးရတာအမြင်ကမဆုံးမဖြစ်နေသေးတယ်ဆိုတာပေါ်လာကြအဲ့ဒါလေးသေချာသိတော့မှဩဆရာမကူရင်မဖြစ်ပါလားဟုတ်လားဘယ်လိုပါလဲရှင်းကြပါရှင်းပါဘုရားအဲ့ဒီမှာအရှင်သာရိပုတ္တရာကတော့အထူးမပြောမင်းဟာတိုးလုတ်ပါအောင်လို့လည်းမတိုက်ကြုံဘူးဘာတိုက်ကြုံမလို့တရားဓမ္မလည်းသူကတော့အင်းမဲ့မြင်လေးဖြင့်ကောင်းမြင်မှန်ပဲဒီလိုမြင်တယ်ဆိုတော့ရှင်သာရိပုတ္တရာလည်းရှင်းတတ်တာပေါ့ဘုရားရှင်းတတ်ပေမဲ့လည်းဒီအခြေနာကြီးလားအခြေနာထက်ဝက်လောက်လားဘာကြောင့်တော့ဆိုတော့ဝိပဿနာမဲ့ပဲရှိနောက်ပုတ္တရာမဲ့ကအေးမရောက်သေးပဲဖြစ်နေတော့ရှင်သာရိပုတ္တရာသူစကားရလိုက်တော့မှရှင်းဆုံးတာကလည်းရန်တာလေးဖြစ်နေတော့အနာနာမှာသူကရောက်နေတော့ရှင်ပြညတ်စွာဘုရားအမဲဆုံးမတာလေးနှုံးကွမအောင်လာတယ်သူကလာခုပါညတ်စွာဘုရားအမဲနှလုံးသွင်းတာလေးညတ်စွာဘုရားအမဲဆုံးမပြီးနှလုံးသွင်းဝေရာလေးကိုထားလိုက်ရှိပါသေးတယ်အဲ့ဒါလေးနှလုံးသွင်းဖို့ရှင်ပြသွန်းမအောင်ဘုရားလူသေးတယ်မပြောဒါလေးမြတ်စွာဘုရားအမြဲတမ်းသွန်းတာလေနှလုံးသွင်းမအောင်ဆိုပြီးကြတာနိဗ္ဗိဇ္ဇတာသရိတာအနိဗ္ဗိဇ္ဇတာသရိတာနတ္ထိသရိတေအသရိပသရိဟောတိပသရိယဟောတိနန္ဒတိနာဟောတိပသရိယနာဟောတိနတ္ထိနာဟောတိနတ္ထိနာဟောတိဟာအာဟောတိအာဂရိဂရိနာဟောတိအာဂရိဂရိယနာဟောတိနေဝိဒနာဂူရနာဥပယံနေသောဝံသောဒုက္ခတာလို့ဒီကရဒီပါဠိလေးရွတ်လိုက်ဒါလေးသုံးဖို့မအောင်ဘုရားဒါဘုရားကအမြဲနှလုံးသွင်းမှုပေးထားတာလေးပါပဲဆိုတော့ဘုဒ္ဓရှင်မို့ဒါလေးအရှင်ဘုရားလုပ်ပါအောင်လို့ဆိုတော့အရှင်ဘုရားတရားလိုသေးတယ်မပြောဘူးအခုပြောတဲ့ပါဠိတိုင်းရှင်ဘုရားဆက်ပြီးတော့နှလုံးသွင်းပါအောင်ဒါလေးဟောလိုက်တယ်ဆိုတော့ရိပ်နေဒါနဲ့ဒီနှလုံးသွင်းလေးကလည်းတော်တော်ပြောရနိုင်ရဲ့ရှိတော့နှက်ပြန်မှနှလုံးသွင်းပြောကြလို့